Redmi K60E မှာ ringtone မမြည် error လေးတစ်ခုရှိရယ်ဒီကောင်ကကျွန်တော်တို့ HyperOS တင်လိုက်တာနဲ့ပေါ့နော် ringtone မမြည်တော့ဘူးအတိအကျပြောလို့ရှိရင်တော့ HyperOS China version 1.0.1 မှာဒါအဖြစ်များတယ်ဆိုတော့ဒီကောင်လေးကိုဖြည့်ရှင်းခြင်းနဲ့ဒီ error လေးရှင်းခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ HyperOS version 1.0.3 တင်လိုက်တာနဲ့ဒီ error လေးကမရှိတော့ဘူးဆိုတော့ဒီလိုမျိုး HyperOS version ကိုကိုယ်တိုင်တင်လို့လည်းရတယ်လို့မျိုးကျွန်တော်တို့ရဲ့ရန်ကုန် Mobile Store မှာလည်းလာရောက်တင်လို့ရပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ